อ่ะกูละละเจอมาดาวชาวอ๋อมาอ๋ออ๋อสูเสียรอหมอโพซ้นเนี่ยเฉยอ่ะซาพี่รออ่างาเฉยๆๆลงสิงาตางาดาวอ่ะปฐมาตรงงาตะเต็งอะกูงาตางาปีกระเดปากกาตะเต็งไอ้หลูမျိုးรอป่องเนี่ยบ่เนาะทีเดียวเพิ่นตาตองแว่ป่องมาตองแว่ป่องหิงมองเลยยะมาเลยอกုံลงโหมไล่มั้ยแกบลูเลยเปียวป่าอ๋อสุดาไปเนาะไปป่องมาดิเอเบรสเนี่ยไปบาสิป่องลงอ่อกုံลงโหเปสันนี่ปลูเปียนอ๋อหมอโพฤไปไล่มั้ยป่องมีได้อ่ะเลยไอ้ ကုံလုံးကိုပတ်စံနေပလူပြန်အောင်မဟုတ်ဖို့ရေးပြလိုက်မယ်။ပေါင်းမိတိုင်းကလေအဲ့ဒီပတ်စံကိုအမှန်တိုင်းပြောရရင်မသုံးမဲနဲ့အဲ့ဒီပေါက်တဲ့ပတ်စံကိုအမကဘာလို့လဲဆိုတော့ဖျားစင်မှထားတယ်ပြီးလို့ရှိလို့ရှိရင်အမတို့ဆရာတော်ကိုဆုံးကတ်တာပဲဖြစ်ဖြစ်အခြားဆုံးကတ်တာပဲဖြစ်သင်ငန်းလှူတာပဲဖြစ်ဖြစ်အဲ့ဒါမျိုးတွေမှာလှူထည့်လှူတာပေါ့နော်အဲ့ဒီပတ်စံလေးကိုပြောလဲချက်တော်တော်
ไอ้หลุมမျိုးเวฟก็ဖြစ်လာတဲ့ခါမှာရင်ထဲမှာလေဘယ်လိုပထမဟာထက်ပို့ပြီးတော့ကြောက်တယ်ကြောက်တော့လဲပဲကိုဒီနေ့ဆိုလို့ရှင်လေအမှန်တိုင်းပြောရရင်ဟိုမလာခြင်းဦးလေတော်တော်မလာခြင်းဦးဆိုပေမဲ့လေဘာပဲပြောလေဟိုဒီလိုလာလဲဆိုလို့ရှင်ကိုအမှုပညာကြီးကိုမောင်းနှမိုင်းနေလဲတွေ့ရတယ်ပြီးရဲ့ခါကျတော့ အဲ့လိုမျိုးလေးလေဘာပဲဖြစ်ဖြစ်ဒါလေးကထောက်ပံ့လေးတစ်ခုပေါ့မအားတို့ဒါလေးရတယ်ဆိုလို့ရှင်အမအကိုယ်တိုင်မတုံးဘူးဆိုရင်တောင်မှအမရဲ့အမေဟုတ်တယ်မလားအမရဲ့အတော်အဲ့ဒါမျိုးတွေအမပြန်ပြီးတော့လှူနိုင်တယ်ဆိုတော့အော်အဲ့စိတ်တွေနဲ့ငါသွားမယ်ပေါ့နော်အဲ့လိုမျိုးလာလိုက်တာတကယ်တော့အရန်စိတ်တက်ကြတယ်အဲ့လိုတောင်မပြောတော့ဘူးအရန်စိတ်တက်ကြတယ်စိတ်တက်ကြတယ်ဆိုတာလေဘူးမှပ
ဘလို့လူတွေကကိုယ်တော်မှသူများမယုံကြည်တော့တာလေဘလို့ယုံကြည်မှုနဲ့ဟိုဟာဖြစ်တော့မရှိဆက်ရမလဲအဲ့ဒါနည်းနည်းတော့တော်တော်လေးကိုစိတ်ကြကြတယ်တခြားစီးပွားလမ်းကြလဲမောင်လေးဘာပြောင်းရမလဲဆိုတာမသိဘူးမသိဘူးဆိုတာလေအခုကိုလောက်တက်တာကငငယ်တည်းကမဟင်းကရောင်းနေစတဲ့နေရုပ်ရှင်ရိုက်တယ်ဒီဟာပဲပေါ့အခုအမရဲ့ cosmetic တွေတွေပါလေရောင်းတယ်ဒီလိုအချိန်မှာကွာဒီလိုအချိန်မှာဒီ cosmetic တွေပါလေစကင်ကဲတွေရောင်းနေဆိုတဲ့ဟာကွာ ဟိုအားလုံးကစားဝတ်နေရတဲ့အတွက်အဓိကဟိုဟာဖြစ်နေကြတာလေအဲ့လိုအချိန်မှာသူတို့ဘလို့အေးအားနဲ့ဝယ်ကြမလဲပေါ့ကိုလည်းမသိဘူးအဲ့ဒါပြိတ္တတွေအားလုံးအရန်ကျစုတင်ပါတယ်ပြိတ္တတွေကလေတကယ်ကိုတကယ်ကိုလေအမလေးပြိတ္တတွေကိုလေမထင်မှတ်ထားလောက်ပေါ့နော်အမမိုဟင်းကရောင်းတယ်ရောင်းတဲ့အချိန်မှာလေလုံးဝမသိငယ်ရဘူးမသိငယ်ရဘူးဆိုတာလေပထမအဆုံးအမစကင်ကဲရောင်းတယ်စကင်ကဲရောင်းလဲသူတို့ကလ
อ่ะมาก็เลยตะเกยป้อเนาะปิสซี้ဆိုလို့ရှင်လေကိုတကယ်တုံးကြည့်ရတကယ်တုံးကြည့်ပြီးတကယ်ကောင်းမှာပဲမျှဝေတယ်အဲ့လိုမျိုးနောက်ပြီးရဲ့ခါကျတော့အခုမူဟင်းကရောက်နေမူဟင်းကရောက်နေဆိုလေကိုစားတာထက် ပို့ပြီးတော့အဲ့လိုမျိုးလေကောင်းအောင်ပေါ့နော်အဲ့လိုစေတနာပါပါနဲ့ချေကိုအတွက်အမျက်အစွန်းရလုံးဝမကြည့်ပဲနဲ့အဲ့လိုချက်တယ်အဲ့အတွက်ဘာပဲဖြစ်ဖြစ်လေကိုလေဟိုစားတဲ့သူကလေဖုန်းဆက်ပြီးတော့လေတမီးလေးရဲ့ကောင်းလိုက်တာအဲ့ဒီတူတူပေါ့တူတူဆိုအဲ့လိုမျိုးလေကောင်းလိုက်တာတမီးလေးရဲ့ရဲကောင်းတာပဲမေတ္တာပို့အဲ့လိုကိုလေကိုဖုန်းဆက်ပြီးတော့လေပြောတာလေအဲ့တော့အဲ့အဲ့ဒီအနီတော်
ไอ้หลูမျိုးကိုရီကိုနွနွထွေးထွေးကျိုးကျိုးကြတယ်အော်နွနွထွေးလေအပေးကြတယ်ဟိုဘာလောက်ပဲလောက်လို့ဟိုဘာပဲရောင်းရောင်းအဲ့လိုမျိုးအပေးကြတယ်လူတွေအကုန်လုံးကျေးဇူးတင်ပါတယ်ဟိုဒီယောဂါကြီးလေအမြန်ဆုံးကင်းစင်ပါစေယောဂါမှာမဟုတ်ကတ်ဆိုးပေးဆိုးနှမ်းဆိုးမှန်တယ်အမြန်ဆုံးကင်းစင်ပါစေကင်းစင်ပြီးတော့ အားလုံးလည်းစီးပွားလည်းလာပါတယ်အဆင်ပြေပြီးတော့အမားတို့ဒီရုပ်ရှင်လောကလုပ်ငန်းကြီးလည်းလေအမြန်အဆင်ပြေပါစေအားလုံးအသီးသီးရဲ့စီးပွားကြီးလည်းအဆင်ပြေပါစေလို့ကျေးဇူးများကြီးတင်ပါတယ်ကျေးဇူးပါ